ဒီနေ့မှာလည်းကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့် online ကနေပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကြားနာနိုင်ရတဲ့အခွင့်အခါဆုတောင်းနိုင်ရတဲ့အခွင့်အခါကိုအတိတ်တပံပြန်လဲပြီးတော့ဘုရားသခင်ပြင်ဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့အတွက်ကြတော့ဘုရားသခင်ရဲ့ကျေးဇူးကောင်းချီးတွေခံစားရတယ်လို့ထင်ရပေမဲ့လည်းဒီနေ့ကျွန်တော်တို့ဒီမနေ့မှာမထင်မှတ်ဘဲနဲ့ကျွန်တော်တို့ယောကအဖွားပေါ့နော်အမေဆုံးသွားတယ်ဆိုတဲ့သတင်းကိုကြားရတဲ့အခါမှာတော်တော်လေးကိုစိတ်မကောင်းဖြစ်မိပါတယ်အခုချိန်မှာကျွန်တော်တို့တွေကြားနေရတဲ့သတင်းမြင်နေရတဲ့အရာတွေအားလုံးကကျွန်တော်တို့လူသားတွေအတွက်တကယ်ကိုစိတ်မကောင်းစရာသတင်းတွေအကြောင်းတွေပဲကျွန်တော်တို့စက်တိုက်ဖြစ်တယ်လို့ကြားနေရတယ်မြင်နေရတယ်တော်တော်လေးစိတ်မကောင်းဖြစ်မိပါတယ်ဒါပေမဲ့လို့ကျွန်တော်တို့ကယုံကြည်သူတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အားကိုးတဲ့အရာဒီလောကမှာရှိတဲ့ဆရာဝန်တွေလောကမှာရှိတဲ့ဆေးဝါးတွေပေါ်မှာမမူတည်ပဲအရာခတ်သိမ်းကိုတက်ဆွမ်းနေတဲ့ဘုရားသခင်ကိုပဲကျွန်တော်တို့အားကိုးရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဥစွာဘာနာပြောချင်ပါတယ်ဒီနေ့မှာအခုကျွန်တော်တို့ကြားနေရတဲ့သတင်းနော်ကျွန်တော်တို့ရွာမှာအဖွာဆုံးသွားတဲ့ကိစ္စကြံခဲ့တဲ့မိသားစုအရောက်စီတိုင်းအပေါ်မှာဘုရားသခင်ဆီကနေလာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းတွေနဲ့အတူဘုရားသခင်အတူပါရှိပါစေလို့ပထမဦးဆုံးကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဒီနေ့မှာလဲကျွန်တော်အနေနဲ့မတန်တော်ငါလဲဒီနေ့ဒုတိယအကြိမ် online service အစီအစဉ်မှာဘုရားသခင်နှုတ်ကပတ်တော်အားဖြင့်ဝိငှတက်တည်ခံရတဲ့အခွင့်အခါရတဲ့အတွက်ကြောင့်မို့ထိုအခွင့်အခါကိုပြင်ဆင်ပေးတဲ့ဘုရားသခင်ရဲ့နာမတော်ဥစွာချီးမွမ်းပါတယ်အခုလိုပြင်ဆင်ပေးတဲ့ဒီ MKCF ကျွန်တော်တို့ OB လူကြီးတွေအပေါ်မှာလဲအထူးပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းကိုဥစွာပမာဏအနေနဲ့ကျွန်တော်ပြောကြားချင်တာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်လဲလူတိုင်းအခုနကျွန်တော်ပြောသလိုကျွန်တော်တို့ခံစားနေရတဲ့အရာတွေဟာနေ့စဉ်နဲ့အမျှဝမ်းနည်းစရာကောင်းတဲ့အရာနော်ဘယ်လိုပြောမလဲပူပန်စရာကောင်းတဲ့အရာတွေပဲနေ့စဉ်ကြုံတွေ့နေရတဲ့အခါကျတော့ကျွန်တော်တို့အနေနဲ့လည်းအများကြီးအရန်အရှိကြီးဘုရားသခင်နှုတ်ပတ်တော်အဖြစ်ဝိငှတက်တည်ခံဖို့အစီအစဉ်မရှိပါဘူးတမန်တော်အခန်းကြီး7 အငယ်7မှာတွေ့ရတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခရိယန်တွေရဲ့အသက်တာမှာဘယ်လိုခွန်အားယူရမလဲနော်ကျွန်တော်တို့ရှေ့လူဟောင်းတွေရဲ့အသက်တာအဖြစ်ကျွန်တော်တို့ဘယ်လိုအသက်တာရှောက်လှမ်းရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်တက်တည်ခံဝိငှတော်မှာဖြစ်ပါတယ်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်ဆုတောင်းစက္ကပ်ပါရစေအောင်နော်ကျွန်တော်ဆုတောင်းစက္ကပ်ခြင်းနဲ့ထာဝရဘုရားဒီနေ့အချိန်ထိသားသမီးတို့အစဉ်အမြဲကြွယ်ကဆောင်မလျက်နေ့စဉ်လမ်းပြပို့ဆောင်ပေးသနာတော်မူသောကြောင့်ယေရှုတင်ပါတယ်ဒီနေ့ဒီချိန်ခါမှာလည်းကိုရဘုရားသခင်နှုတ်ကပတ်တော်အားဖြင့်တာအနေနဲ့ကိုရဘုရားသခင်တည်ခံဝေငှတော်မှာဖြစ်တယ်ကိုရဘုရားတာရဲ့နှုတ်ပတ်ဆက်ရှာအသုံးပြုတော်မူပါကြားနာသူအရောက်စီတိုင်းရဲ့အသက်တာမှာထီးမြွေတိဆောက်เสียဖြစ်တော်မူပါအကြောင်းအသက်တာတစ်ခုလုံးကိုရလည်းသက်စကန်နေတဲ့ခါမှာတပါးတော်သားတော်ယေရှုနာမကိုအမိပြုလက်ဆုတောင်းစကန်အနံပိုက်ဖျားရှင်အာမင်ဆိုတော့ဒီနေ့ကျွန်တော်တက်တည်ခံဝေငှခြင်းနဲ့အရာကတော့အခုနကျွန်တော်ပြောသလိုတမန်တော်ဝတ္ထုအခန်းကြီး7အခန်းကြီး7အငယ်7မှာတွေ့ရတဲ့အကြောင်းအရာလေးဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဦးဆုံးအဲ့ဒီကျမ်းပိုက်လေးကိုဖတ်သွားချင်ပါတယ်တမန်တော်ဝတ္ထုအခန်းကြီး7အငယ်7ဘေရိမြို့သားတို့သည်တက်တာလောနိမြို့သားတို့ထက်ထူးမြတ်သဖြင့်အလွန်ကြည်ညိုသောစေတနာစိတ်နှင့်နှုတ်ကပတ်တရားကိုခံယူ၍မှန်သည်မမှန်သည်ကိုသိခြင်းဟာကျမ်းစာကိုနေ့တိုင်းအစဉ်စစ်ကြည့်ရှုကြ၏ကျွန်တော်နောက်တစ်ခေါက်ပြန်ဖတ်ချင်ပါတယ်ဘေရိမြို့သားတို့သည်တက်တာလောနိမြို့သားတို့ထက်ထူးမြတ်သဖြင့်အလွန်ကြည်ညိုသောစေတနာစိတ်နှင့်နှုတ်ကပတ်တရားတော်ကိုခံယူ၍မှန်သည်မ
Mamandigo teaching Jensago ne time asin se Jishu Jai Pajadore Champai Api Yasi Poma Piashin County Pivasi Suro Beri Mutari alone 2 minutes a chow oya General di Damano what to tema 2 yard Suro General Ayinoale General Kanakana Pio Budulu General Yong Chitu a Yausi Tanye at that time not General Uma Shike Damano Kidonga Yong Chitu Ribono through ye at that tago teaching api General Turo Sigani a 2 Usiari through Sene Ponte te County General Amiere Chipo Loade Turo Lobe General Korean at that tago Shao Lambo Loade Sora Jango General Kanakana Piole Shibare So Dinia Male General Nene a yango a 2 Usia County Ponte te County go Peri Mutaria General go O Blue Piomre Turo at that api Hini Chinti Tate Kani Jarosa General Duyare I bury Mutari at the Tama. A year Archasia, Kaune Ayaka, Pale, Soro. Teta Loni Mutaro te alone 2 me jare. Ari 2 me jare a changing Pale, Soro. Namatika alone Chinyodo, Sedana Sene, no capatiago, can you jare? Soro Patamauso through a town of Yokima. Beri Myoga, Penyama Tishi de so no Macedonia so general along Tibita Pide, Jensa Male Pare. Ari Macedonia ye anape chema, town go lema, Tishi de Mule Pide, so general Tiare. Shin Poludoga, Tita Loni Myogane Biro, Ari through Beri Myogo Tabima, Aima Ewingilitia, Winga Chare, so general Tiare. Sore Kacharo, any peri myoka, a yen throw, I am a shira young chituri, a yen 2 sana, a yen 2 medaka, balesro, namate anine, throw piata kie, no capatiago, janare niyama, piata kingo, go niyama, piata kingo, whip you niyama, a yango, blue biomale, alone chinyodo, sedana sene, piata kie. No Patago, can you jare? Piatkin Google jare. Piatkin yet Tanoma, Towing Chinka jare, Sora General Tiare. Soro, General Korean Tia Unine, General Atata, made sensible imitama Yijivare. General Ludai ha. Penima General Bonaken Yarale, any Yara Nigani, Yini a chain tea, General Korean Atata, Banani Shibile. No general Miana sensible. General so aku, a te a you so in. Korean Tillara, Nippon Nase Jodavi. General Miba young Hegria, Korean pillow so you know, General Korean Pierre, Nika, and Nid Lace Jodavi. So General Online Gani Chide Yongchi Durio, Dima Shida Yongchi Durio, General Jamaha, Korean Padarema Nida. Petara Piago Gogera, Pia the Kine made the higher poeta, Nip bound below sheepile. So, General Jamaya at that time, Pia the King Tikebe, Jean Udala, Tikebe, Pia the King and Doing Chingada, a boy and the Tebe Pidala, Diago Generoga, General at the time, mere sensible imitama, a yeji a chepare. So, Teta Loni Mutaro te, Alongo. 2 minutes. So, you need General Yong Chituri at the Tao Chile Kama. The Cardley Giant General Gogo and Piatakia. Attention at Piao Hoyela, so make un tosia pity. General Roga, a mamma, attention at Taura Piao Gogo in it. No Piata de me a yausi dainty. Piata came tissage in the Sanaga Bale, so. Di loga machine mayong chituri charema. Ponte take out a pinnet, jetty porter, Jenny Paya the king, Kamiana Genogo, you got Tara Peterson, General Mamepo imitama yechide. Taimelo Generoa, Tiago, a lame at Hajao.
ကျွန်တော်တို့အသက်တာရှောင်လိုက်နေတာနေရတာလေကျွန်တော်တို့တာမန်ပုံမှန်လိုပဲကျွန်တော်တို့တွာလာနေကြတယ်ကျွန်တော်တို့ကမယုံကြည်သူတွေကြားထဲမှာပုံတက်တဲ့ကောင်ဖြစ်မဲ့အစားနော်ခရိယန်တယောက်ပါလို့ခံယူထားတဲ့လူတော်များများသည်မယုံကြည်သူတွေကကြည့်တဲ့အခါမှာသူတို့အတွက်နော်ခရိယန်ဘာသာကိုအသက်ရှင်တဲ့ဘုရားသခင်ကိုအပြစ်တင်ရှုတ်ချဖို့အတွက်ဖြစ်စေတဲ့ယုံကြည်သူတွေလည်းအများကြီးကျွန်တော်တို့တွေ့ရတယ်ဆိုတော့ယနေ့ကျွန်တော်ချစ်တဲ့ဓမ္မမိတ်ဆွေကိုမောင်နှမများ online ပေါ်နေကြည့်တဲ့လူတွေဒီနေ့ကျွန်တော်အသက်တာကိုစမ်းစစ်အောင်အင်မတန်မှအရေးကြီးတဲ့အချက်ဖြစ်ပါတယ်ဗုဒ္ဓဘာသာတွေကျွန်တော်တို့ခရိယန်အနေနဲ့သူတို့ကိုးကွယ်နေတဲ့ဘုရားဟာနော်အသက်မရှင်တဲ့ဘုရားစကားလည်းမပြောနိုင်တဲ့ဘုရားသူတို့ဆုတောင်းတဲ့အရာလည်းမပေးနိုင်တဲ့ဘုရားဆိုတာကျွန်တော်တို့အနေနဲ့ခံယူထားတယ်တကယ်လည်းဟုတ်တယ်ဒါပေမဲ့လို့ကျွန်တော်တို့အထင်သေးတဲ့နော်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့လူတွေကိုကြည်လိုက်သူတို့ဘုရားကိုတွားတဲ့အခါမှာဘလို့စိတ်ဓာတ်မျိုးနဲ့တွားကြတာလဲသူတို့တရားနာခံတဲ့အချိန်မှာဘလို့နှလုံးသားမျိုးနဲ့နာခံကြတာလဲသူတို့ပရိစိတ်တဲ့အချိန်မှာဘလောက်ထိငြိမ်ဝှက်အောင်ဘုရားကိုဘလောက်ထိကြည်ညိုတဲ့စိတ်ထားနဲ့သူတို့ဘုရားထံကိုတိုးဝင်ချင်းကပ်တာလဲဆိုတာကိုယနေ့ယုံကြည်သူဖြစ်တဲ့လူကတော့သူတို့စီကနေတက်တည်ယူရမလို့ဖြစ်နေပြီကျွန်တော်တာဂီတမှာနေတော့ဆရာအောင်ကျုံမနဲ့တူတာဂီတမှာနေခဲ့တယ်ကျွန်တော်တို့နေတဲ့အိမ်ကပေ20ကို10ပေချမ်းပြီးမှခွဲပြီးမှထရန်လေးနဲ့ထရန်တွေကလည်းအပေါက်ကြီးတဲ့ဟာကြီးသေးတဲ့ဟာသေးပေါ့ဆိုတော့ဆရာအောင်ကျုံမနဲ့ကျွန်တော်ဒီဘက်ချမ်းမှာနေတယ်ဒီဘက်မှာကဖဲသမားအရက်သမားရန်ကုန်သားတယောက်နေတယ်ဆိုတော့ကျွန်တော်တို့2ယောက်ကအသက်ရှင်တဲ့ဘုရားကိုကိုးကွယ်တဲ့လူဘုရားအမှုတော်ဆောင်နေတဲ့အချိန်ဟိုဘက်မှာတွေ့တဲ့လူကကျွန်တော်တို့ကအရင်အထင်မြင်သေးတယ်ကျွန်တော်တို့ကလည်းမဟုတ်ဘူးတရက်ကွက်လုံးကသူ့ကိုအရင်အထင်သေးကြတယ်ဘာဖြစ်လို့ဆိုတော့ तू ကဟိုဘလို့ပြောမလဲနှစ်ခင်းကျရင်တကုံအိတ်တယ်အိမ်မှာညကျတညလုံးတငယ်ချင်းကိုမှဖဲရိုက်တယ်နော်အရက်တောက်ကြတယ်ဒါပေမဲ့သူ့အနေနဲ့ဘယ်တော့မှမပြတ်မကွက်လှုပ်တဲ့အရာကဘာလဲဆိုတော့မနေ့4 နာရီထိုးတာနဲ့ဖဲဝိုင်းသိမ်းပြီဆိုတော့ဘာလို့လဲဆိုတော့ဒါဆိုတီးလိုက်တယ်အမြဲတမ်းဖះကိုရှိခိုးတယ်ဩကာသအကျေကြီးပြောအော်တာအဲ့ဒီချိန်ကျတော့ကျွန်တော်တို့2ယောက်ကအိတ်လို့မရတော့ဘူးဒါပေမဲ့အဲ့လိုချိန်မှာသူ့ကိုလိုအပ်တဲ့လူတွေကဘလောက်ပဲသူ့ကိုခေါ်အိမ်ဘေးကလူတယောက်ကအကိုရဖျားရှိခိုးနေတယ်ပြောလိုက်ရင်အော်ဟုတ်လားဆိုရင်မှလုံးဝသူ့ရဲ့အချီအင်ကြီးကိုမပြတ်အောင်နေကြတယ်သူတယောက်တည်းမဟုတ်ဘူးနော်ပရိစိတ်နေတဲ့လူကိုကြည်လိုက်သူကအခန်းထဲမှာငငယ်လေးနဲ့သူဖျားကိုကိုးကွယ်နေတဲ့အချိန်မှာအာယုံပြတ်မသွားအောင်သူ့ရဲ့နှလုံးသားကိုပြင်ဆင်ပြီးမှဖျားကိုသူကရှိခိုးတယ်ဒါကျွန်တော်တို့မယုံကြည်သူလို့တတ်မှတ်တဲ့လူတွေတတ်မှတ်ထားတဲ့လူတွေပေါ့နော်ကျွန်တော်တို့အခုလက်ရှိနိုင်ငံမှာနေတဲ့မွတ်စလင်နိုင်ငံသူတို့တွေဖျားเจ้าသွားတဲ့အချိန်မှာကြည်လိုက်ဘလောက်ထိသူတို့ပြင်ဆင်ထားတာလဲသူတို့စိတ်နှလုံးသားလည်းပြင်ဆင်ထားတယ်အပြင်ပန်းတရံမြင်နေရတဲ့အရာတွေနော်ပေကျန်နေတဲ့အရာတွေအကုန်လုံးလှဲပြီးမှတန်ရှင်းလေးနဲ့ဖះကိုကိုးကွယ်ဖို့အတွက်သူတို့ဖះကြောင်သွားကြတယ်တော်တော်လေးအားကြဖို့ကောင်းတယ်ကျွန်တော်နဲ့အတူတူအလုပ်လုပ်တဲ့မွတ်စလင်တငယ်ချင်းတယောက်လည်းဒီတိုင်းပဲတောက်ကြနေ့တိုင်းဆိုရင်သူကကျွန်တော်တို့က12 နာရီဆိုရင်ထမင်းစားနားတယ်ဒါပေမဲ့သူက12 နာရီထမင်းစားမနာဘဲနဲ့နောက်ထပ်1 နာရီအထိအလုပ်လုပ်တယ်အလုပ်လုပ်ပြီးမှသူဟိုမစဂျစ်နဲ့နီးတဲ့နေရာတွေတွားရောက်အောင်လို့သူကကြိုတင်ပြီးတော့သူအင်ဂျီလှဲဖို့ယူလာတယ်ဆိုတော့သူ1 နာရီလဲထိုးပြီးတော့ခြေလက်တွေအသေးချာနေရတရောမျက်နှာတွေရောတစ်ပြီးမှအသက်ရှင်းဆုံးဖြစ်အောင်တွားတယ်ဆိုတော့သူကကျွန်တော်တို့အမြဲတမ်းမှားတယ်ကျွန်တော်ဖះเจ้าတွားတော်မေလို့ပြောတဲ့အခါတိုင်းတွားအခါနီးတိုင်းမှာကျွန်တော်မကောင်းတဲ့စကားတွေနဲ့မပြောကြပါနဲ့တဲ့ကျွန်တော်အစအသိနားမလဲဘူးအဲ့ဒါဘာဖြစ်လို့တော့လို့ကျွန်တော်ကဒီနေ့တော့မေးတယ်ဥပမာတဲ့
ကျွန်တော်ဖျားရှိခိုးဖို့တွားတော့မဲ့အချိန်မှာခင်ဗျားတို့ကတခုခုမကောင်းတဲ့အရာဆဲဆိုနေတဲ့အရာတွေကြားရင်အဲ့ဒီဟာကျွန်တော်စိတ်ထဲမှာဆွဲတဲ့အခါကျတော့ကျွန်တော်ဖျားရှိခိုးတာစိတ်မဖြောင့်ဘူးတဲ့အဲ့ကြောင့်မို့ကျွန်တော်ကိုကျေးဇူးပြုပြီးတော့ကျွန်တော်ဖျားရှိခိုးတွားတော့မယ်ဆိုတဲ့အချိန်ကျရင်ကျွန်တော်မကောင်းတဲ့စကားတွေကျွန်တော်ကြားအောင်မပြောကြပါနဲ့ဆိုပြီးမှသူကပြောတယ်ကျွန်တော်စဉ်းစားတယ်အော်သူတို့တွေတောင်မှနော်သူတို့ကိုးကွယ်တဲ့ဖျားတွေတောင်မှသူတို့ယုံကြည်ခံယူချက်တွေမှားယွင်းတယ်လို့ခံယူတဲ့ကျွန်တော်ခရိယန်တွေတောင်မှသူတို့လိုမဖြစ်ပါလားကျွန်တော်တို့ကဘုရားသခင်ကိုကြည်ညိုနေတဲ့နေရာဘုရားသခင်ကိုကိုးကွယ်တဲ့နေရာဘုရားတရားကိုနာခံတဲ့နေရာမှာတကက်ကြည်ညိုတဲ့စိတ်တွေသူတို့လောက်မရှိပါလားဆိုတာကိုကျွန်တော်သိတဲ့အခါမှာတော်တော်လေးခရိယန်တွေအတွက်စိတ်မကောင်းဖြစ်တယ်ဒါကျွန်တော်တို့ခရိယန်အယောက်စီတိုင်းရဲ့အင်မတန်မှအားနည်းတဲ့အရာဖြစ်တယ်သူတို့တွေကဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်သူတို့ဘုရားကျောင်းကိုတွားတော့မယ်ဆိုရင်သူတို့ကအကုန်လုံးမြင်နေရတဲ့အပြင်ပန်းအဝတ်အစားကအစားသူတို့စိတ်နှလုံးကအစားငါဒီနေ့ဘုရားကျောင်းသွားမယ်နော်ဆရာကြီးပြောတဲ့နှုတ်ကပတ်တရားကိုစိတ်နှလုံးအကျွမ်းမဲ့အလွန်ကြည်ညိုသောစိတ်နဲ့ခံယူမယ်ဆိုတဲ့ဆန္ဒနဲ့သူတို့ဘုရားကျောင်းကိုတွားကြတယ်သူတို့စိတ်ထဲမှာပြင်ဆင်တဲ့အတိုင်းပဲသူတို့လည်းဘုရားရဲ့တရားကိုကြည်ညိုသောစိတ်နဲ့နော်ခံယူကြတယ်နာခံကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့ခရိယန်တော်တော်များများကယနေ့အချိန်ထိပဲဘယ်အချိန်ထိကျွန်တော်တို့ဒီတိုင်းနေကြအောင်ပါလဲယနေ့ကျွန်တော်တို့အသက်တာပြင်ဆင်ဖို့အင်မတန်မှလိုအပ်လာပါပြီကျွန်တော်တို့တွေကအထူးသဖြင့်တိုးတက်တဲ့နိုင်ငံတွေမှာနေတဲ့လူတွေဆိုပို့ပြီးတော့ဆိုးတာပေါ့အခုကတော့ယောဂအခြေအနေကြောင့်ဘုရားကျောင်းမရောက်လာနိုင်ကြဘူးဘုရားကျောင်းရောက်နိုင်တဲ့အချိန်ထိကျွန်တော်ကြည်နေတာအကုန်လုံးကဒီတိုင်းပဲအတူတူပဲဘယ်သူမှကျွန်တော်ကအစားပေါ့နော်အဲ့လိုပြောတဲ့အခါမှာကျွန်တော်မပါတယ်လို့ပြောတာမဟုတ်ဘူးကျွန်တော်ကအစား online မှာကြီးတဲ့လူတွေရောဒီမှာရှိတဲ့လူတွေရောကျွန်တော်အသက်တာဆင်ခြင်ဖို့အရေးကြီးတယ်ဆိုတော့ကျွန်တော်ခရိယန်တွေရဲ့အသက်တာအများဆုံးကိုကြီးတဲ့အခါမှာမနေ့ပြန်ဖျားချောင်းသွားတနင်္ဂနွေနေ့ဆိုတော့ဖျားရှိခိုးသွားမယ်ဆိုတော့တငယ်ချင်းတွေဖုန်းနဲ့ချိန်ကြတယ်တငယ်ချင်းမနေ့ပြန်ဖျားချောင်းသွားမလားအေးသွားမလေအေးဟုတ်တယ်အဲ့ဒါဆိုဖျားချောင်းပြီးတာနဲ့ကျွန်တော်ရုပ်ရှင်သွားကြည့်အောင်လေဖျားချောင်းမှာကျွန်တော်စုံကြမယ်ကျွန်တော်တို့စုံစည်းရနေရကဖျားချောင်းလိုဖြစ်နေတယ်ကျွန်တော်စိတ်ထဲမှာဖျားချောင်းသွားရင်မှဖျားရှိခိုးရမယ်နော်ဖျားတင်ကိုကိုရမယ်ဖျားသခင်ဆရာနေဒီနေ့ကျွန်တော်အသက်တာအတွက်နော်ဘာခွန်အားရဆရာတွေပြောမလဲဆရာတွေကဘာတွေကိုတုံ့တင်မလဲအဲ့ဒီအရာကိုအပြည့်အဝခံယူဖို့တယ်မဟုတ်ဘူးနဲ့တကယ်ချင်းမနေ့ပြန်ကြရင်တော့ရုပ်ရှင်ကိုတွားမယ်ဖျားเจ้าမှာတွေ့ကြမယ်ဖျားเจ้าပြက်တဲ့တခါတည်းလစ်မယ်ကျွန်တော်တို့ဖျားเจ้าတွားဖို့စီစဉ်ထားတာကိုကဟုတ်ကိုမဟုတ်တော့တာပြီးတော့ကျွန်တော်တို့ဖျားเจ้าကိုရောက်လာကြတဲ့ခရိယန်တွေရောက်လာတော့ဒီမှာ Christian worship ဥဆောင်တဲ့လူတွေကတကယ်စိတ်နှလုံးအကျွမ်းမဲ့နဲ့ဖျားတခင်ကိုမျက်မှောက်တိုးထီအောင်သူတို့တွေကနှိုးဆော်ကြတယ်တချင်းတွေဆိုကြတယ်ဒါပေမဲ့ကျွန်တော်တို့တွေကတချင်းတွေဆိုရင်းနဲ့ဟဲ့နင်အခုတလောအလုပ်ဆင်ပြီလားနင်တနေ့ကိုဘယ်လောက်ရလဲနင်တို့စီမှာအလုပ်တထေးလို့ရှင်သေးငါ့ကိုပြောပြပါအောင်ကျွန်တော်မှအလုပ်ဆင်မပြေလို့ဖယားတခင်ကိုကိုးကွယ်တယ်လို့ကိုးကွယ်တယ်ဒါပေမဲ့ကျွန်တော်တို့တွေကဘယ်လိုဖြစ်တာလဲဖယားเจ้าကိုရောက်လာတာဘာအတွက်ကျွန်တော်တို့ရောက်လာတာလဲဒါတွေကကျွန်တော်တို့ခရိယန်တယောက်အနေနဲ့အမြဲတမ်းအသက်တာကိုဆန်းစစ်ဖို့လိုအပ်ပါတယ်နော်တချို့လူတွေကျွန်တော်ကြည့်နေတယ်ကျွန်တော်လည်းအရင်တော့ဖြစ်ဘူးတယ်ဒါကျွန်တော်ဝန်ခံတယ်ဥပမာကျွန်တော်တို့ကအနောက်မှာထိုင်မယ်ရှေ့မှာမိခင်တရားကသူ့သမီးပဲဖြစ်ဖြစ်သားပဲဖြစ်ချီထားတယ်ကျွန်တော်တချင်းဆိုရင်နဲ့ဆုတောင်းရင်းနဲ့ဆုလက်တည်ချာမတောင်းဘူးတချင်းလက်တည်ချာမဆိုဘူးအဲ့ဒီကလေးကိုသွားဆနေသေးတယ်ဖျားရှိခိုးနေတဲ့အချိန်မှာဒါအင်မတန်မှကျွန်တော်တို့အရေးကြီးတဲ့အချက်ဖြစ်ပါတယ်ကျွန်တော်တို့ခရိယန်တွေဟာနော်ဖျားရှိခိုးတဲ့နေရာမှာရောဆုတောင်းတဲ့နေရာမှာရောနှုတ်ကပတ်တော်ခံယူတဲ့နေရာမှာရောတာမန်ပုံမှန်အတိုင်းကျွန်တော်တို့သွားဖို့မဟုတ်ဘူးနော်မယုံကြည်သူတွေတောင်မှသူတို့ကိုယ်ကွယ်တဲ့ဖျားမှန်ကန်တဲ့ဖျားမဟုတ်ဘူးဆိုတာတောင်မှသူတို့ကတကက်စိတ်ပါလက်ပါနဲ့သူတို့ဖျားတကယ်ကိုကြည်ညိုကြတယ်ကိုးကွယ်ကြတယ်ချင်းကပ်ကြတယ်ကျွန်တော်တို့ရှင်သူတို့ထက်အဆတရားမကနော်ကြည်ညိုဖို့လိုအပ်တယ်နော်တကယ်စိတ်နှလုံးအကျိုးမဲ့နဲ့ဘုရားသခင်စီမှာ
တိုးဝင်ချင်းကဖို့အင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းကိုပြောချင်တယ်ကျန်အင်းမီလောင်တော့2004မတ်လ26ရက်နေ့ဟုတ်လားကျွန်တော်မှားလား2004ခုနှစ်မတ်လ26ရက်နေ့ကျွန်တော်ရဲ့မွေးနေ့မွေးနေ့ကမတ်လ26ကိုအားကြောင့်ကျွန်တော်အများနဲ့မှတ်မိတယ်အဲ့ဒီတုန်းကကျွန်တော်တို့ရွာမှာဖြစ်ပျက်တဲ့အဖြစ်အပျက်တစ်ခုကကျွန်တော်ဖခင်စကားအများကြီးပြောတယ်အဲ့ဒီမှာဘာကြုံတွေ့ရတယ်လဲဆိုတော့တနေ့တော့လူကြီးတွေကရွာလူကြီးတွေကပြောတယ်ဒီနေ့တော့တိုင်းမှုအကြီးဆုံးကဓာကဆလာအဲ့ဓာဆကမှုရောက်လာမယ်လို့သူတို့စီစဉ်ထားတယ်ညကလေးတကုံပြင်ဆင်ပေးထားကြတယ်သူကကြိုတင်ပြီးမှအကြောင်းလာကြတယ်နဲ့တူတယ်ဆိုတော့ကျွန်တော်တို့ရွာလူကြီးလည်းတိုင်ပတ်နေကြတော့ဓာဆကမှုလိုင်းကျွန်တော်တို့ဘယ်လိုပြုစုရမလဲဘယ်လိုလုပ်ရမလဲဘယ်လိုစီစဉ်ပေးရမလဲသူဘာတွေစားခြင်းမလဲသူဘာတွေလိုအပ်မလဲလိုလေတိမရှိအောင်ညကလေးကသူတို့အိတ်လို့ကိုမရဘူးအတကုံစူးစားကြတယ်အတကုံစီစဉ်ကြတယ်ဆိုတော့မနဲ့ပြန်ကြရင်ကျွန်တော်တို့ရွာလူတွေကပြင်ဆင်ကြတယ်မနဲ့ပြန်ကြရင်ကျွန်တော်တို့ရွာဓာဆကမှုလာမယ်ဆိုတော့ငါမနဲ့ပြန်ကြရင်ဘာအင်ဂျီဝဲရမလဲဘာဘောင်းပြီးဝဲရမလဲသူတို့မှာရှိတဲ့ဈေးအကြီးဆုံးအင်ဂျီတွေရောအထူးသဖြင့်ချင်းဝက်ဆုံးတွေသူတို့မှာအရင်တော့မဝက်ဖူးတဲ့ဘုရားကျောင်းမှာတော့မဝက်ဖူးတဲ့အရာတွေဓာဆကမှုရှိမှဝက်ပြအောင်လို့သူတို့အကုန်လုံးစီစဉ်နေကြတယ်ဆိုတော့မနဲ့ပြန်လဲရောက်လာအောင်ဓာဆကမှုကရောက်လာတယ်ကျွန်တော်လည်းအဲ့ချိန်မှာရှိတယ်ရောမှာဓာဆကမှုရောက်လာတော့သူကတခါတည်းကားပေါ်နဲ့ဆင်းမကျောင်းပေါ်တက်သွားတယ်သူစကားပြောတာ9မိနစ်တောင်မကြာဘူးဒါမှမဟုတ်အဲ့ဒီချိန်မှာကျွန်တော်တို့ရွာလူလူကြီးတဲ့အခါမှာဓာဆကမှုကရှေ့ကနေရစ်ပြီးမှစကားပြောတဲ့အချိန်မှာတရားမှစကားပြောပြီးစုမြင်တဲ့လူတွေမရှိဘူး။ဘာကြောင့်လဲ။ဓာဆကမှုကိုယိုသေးကြတာ哦။ဓာဆကမှုကိုကြောက်နေကြတာ哦။သူတို့ကငိမ့်လေးနဲ့ဓာဆကမှုပြောတဲ့အရာကိုနားထောင်တယ်။နော်ဓာဆကမှုစားဖို့အတွက်သူနဲ့ပါလာတဲ့စစ်သားတွေစားဖို့အတွက်နွားတွေအမဲသားတွေအကောင်လိုက်ပေါ်တယ်ဝတ်တွေပေါ်တယ်ကြက်တွေပေါ်တယ်အကောင်ဆုံးပြစ်အောင်စီစဉ်ပေးကြတယ်ဒါပေမဲ့ဓာဆကမှုက9မိနစ်တောင်မပြည့်ဘူးပြောမှတခါတည်းပြန်သွားတာလှူသွားတာလေနည်းနည်းလေးမပြောပါစလောက်တဲ့အရာကျွန်တော်တို့ခရိယန်ယုံကြည်သူတွေနှစ်ပေါင်းများစွာကျွန်တော်တို့အသက်ရှင်တဲ့ဘုရားသခင်ကိုယုံကြည်ကိုးကွယ်တဲ့လူတွေကတောင်မှနော်ဒီလောကမှာရှိတဲ့လေးစားရတဲ့လူတွေတောင်မှကျွန်တော်ကအလောက်ထိနော်ကြည်ညိုတဲ့စိတ်ကြောက်ရွံ့တဲ့စိတ်ရှိတယ်ဆိုရင်ဘယင်းတကာဘယင်းအရှင်တကာအရှင်နော်အသက်ရှင်တဲ့ထာဝရကာလတိုင်အသက်ရှင်တဲ့ဘုရားသခင်ကိုကိုးကွယ်တဲ့နေရာမှာသူ့ရဲ့တရားကိုခံယူတဲ့နေရာမှာနော်တကယ်စိတ်နှလုံးအကျွမ်းမဲ့နဲ့ခံယူဖို့ကြည်ညိုဖို့အင်မတန်မှအရေးကြီးတယ်ဆိုတဲ့အရာကိုဒီဘေရိမြို့သားတွေရဲ့အသက်တာအဖြစ်ကျွန်တော်တို့ကိုခွန်အားပေးတာဖြစ်တယ်ဒါကျွန်တော်တို့ယုံကြည်သူတိုင်းအရင်ကိုအားနေတဲ့အရာဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကိုကိုးကွယ်ဖို့လာတာဘုရားသခင်ကိုချင်းကပ်ဖို့တိုးဝင်ချင်းကပ်ဖို့လာတာဘုရားသခင်ကိုချီးမွမ်းဖို့လာတာဒီကျွန်တော်တို့တကယ်ချင်းနဲ့အချင်းချင်းအပျော်အပါးသွားတာမဟုတ်ပါဘူးဒါကိုအမြဲတမ်းသတိထားဖို့လိုအပ်ပါတယ်နော်ဒါဘုရားကြောင့်ဘုရားရှိခိုးမယ့်နေရာဘုရားကိုကြည်ညိုချင်းကပ်ရမယ့်အရာကိုးကွယ်ရမယ့်အရာနေရာဖြစ်တယ်ဆိုတာကိုကျွန်တော်တို့အသက်တာမှာလုံးဝအုပ်တုံဘယ်တော့မှမေ့ဖို့မဟုတ်ပါဘူးဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအလွန်ကြည်ညိုတဲ့စိတ်စေတနာနဲ့ခံယူဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေကဒါမသိကြတာပါသိတဲ့လူတွေကဆာလံဆရာတွေကဘယ်လိုပြောလဲဆိုတော့ဆာလံအခန်းကြီး119အငယ်92မှာနှုတ်တော်ထွက်တရားတည်ရွှေငွေအတောင်းထက်အတောင်းအထောင်ထက်အကျွန်ုပ်၌တာ၍ကောင်းပါ၏တဲ့ဟာလေလုယာနောက်တစ်ခုကဆာလံ119အငယ်103မှာမိတ်တော်မူချက်တို့သည်အကျွန်ုပ်အာကောင်၌အလွန်ချိုပါ၏ခဒွန်းထဲမှာပြားရည်ထက်တာ၍ချိုပါ၏အထုံးအဖွဲတော်၌
မွေလျော်ပါဤနှုတ်ကပတ်တော်ကိုမမှတ်ပဲမနေပါဒီနေ့ကျွန်တော်တို့ silence ဆရာတွေကကျွန်တော်တို့ခွန်အားပေးထားတာသူတို့တွေကဘုရားသခင်ရဲ့ဒီနှုတ်ကပတ်တော်တရားကိုခံယူတဲ့နေရာမှာသူတို့အသက်တာအတွက်ဘလောက်ထိကောင်းကျိုးပြုတယ်လဲဘုရားသခင်ကိုတကယ်စိတ်နှလုံးအကျွမ်းမဲ့နဲ့ချီးမွမ်းတာသူတို့အသက်တာအတွက်ဘလောက်ထိကောင်းကျိုးတွေဖြစ်နေလဲသူတို့မိသားစုအတွက်သူတို့နိုင်ငံအတွက်ဘလောက်ထိထူးမြတ်မှုရှိတယ်လဲဆိုတာကိုသူတို့ရဲ့အသက်တာမှာတကယ်ခံစားကြလို့ဒီလိုရေးသားခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့လည်းဒီနေ့ကျွန်တော်ခရစ်ယာန်ဖြစ်တာတက်တန်းဘလောက်ရှိပြီလဲနှစ်ပေါင်းဘလောက်ရှိပြီလဲကျွန်တော်တို့ပုံမှန်တာမန်အတိုင်းပဲကျွန်တော်တို့တွာလာနေရတာလားဘုရားသခင်ကိုတိုးဝင်ချင်းကနေရတာဒါမှမဟုတ်တကယ်ထူးမြတ်တဲ့မိသားစုတကယ်ထူးမြတ်တဲ့တင်းတော်တကယ်ထူးမြတ်တဲ့ fellowship တကယ်ထူးမြတ်တဲ့ယုံကြည်သူနော်ဖြစ်ကြပြီလားဆိုတော့ကျွန်တော်တို့အသက်တာမှာအမြဲတမ်းစမ်းစစ်ဖို့အရေးကြီးပါတယ်ဒီနေ့ကျွန်တော်တို့အခုနပြောသလိုဘုရားကြောင်းလာတာဟာနော်တကယ်ချင်းနဲ့ချင်းတွေ့ဖို့တက်နော်ကျွန်တော်တို့အစီအစဉ်တစ်ခုအတွက်တက်မဟုတ်ပဲနဲ့ဒီနေ့ဘုရားကြောင်းမှာယုံကြည်သူတွေစုယုံပြီးမှဘုရားရှိခိုးတာဒီကျွန်တော်တို့အသက်တာအတွက်ဘလောက်ထိအရေးကြီးတယ်လဲဆိုတာကိုဒီနေ့ကျွန်တော်တို့အသက်တာဆန်းစစ်ဖို့လိုတယ်ဒါဝိမင်းကြီးရဲ့ကျွန်တော်အားအကျအဆုံးနေရကဘာလဲဆိုတော့နော်ဒါဝိရှင်ဘုရင်မင်းကြီးအရင်ခေတ်တုန်းကရှင်ဘုရင်မင်းကြီးအခုလက်ရှိလက်ကြည့်လိုက်ကျွန်တော်တို့မလေးရှားမှာဘုရင်နေတဲ့အိမ်တွေဆိုဘလောက်တောင်တာနာတယ်လဲကျွန်တော်တို့တွေတစ်ခါမှလည်းအထဲဝင်လို့မရဘူးအပြင်ကနေကြည်ယုံတဲ့ကိုကအဲ့မှာနေချင်းစရာကောင်းနေတာမလေးရှားဘုရင်နေတဲ့နေရာတွေလေအင်္ဂလန်ဘုရင်နေတဲ့နေရာတွေတို့နော်ဂျပန်လည်းဒီတိုင်းပဲထိုင်းဆိုရင်လည်းဒီတိုင်းပဲဘုရင်နေတဲ့နေရာမပြောနဲ့အမေရိကသမ္မတနေတဲ့အိမ်ဖြူတော်တောင်မှနော်အရန်တာနာတယ်အရန်ခမ်းနာတယ် YouTube တွေမှာကျွန်တော်တို့ကြည့်ရတယ်ဒါပေမဲ့သူတို့အစုံတော့ပြတ်ထားလာတော့မသိဘူးလေသူတို့ပြတ်သလောက်ကျွန်တော်တို့ကြည့်တာဘလောက်ထိခမ်းနာထဲဝါမလဲဒါဝိမင်းကြီးလည်းရှင်ဘုရင်ပဲသူနေတဲ့နန်းတော်ဟာအင်မတန်မှနေခြင်းစပွဲကောင်းတဲ့နေရာဖြစ်မှာပဲအရန်အေးချမ်းတဲ့နေရာဖြစ်မှာပဲသူစားချင်တာဘာစားချင်တာလဲသူဘာတောက်ချင်တာလဲသူပြောလိုက်ရုံနဲ့သူ့ရှေ့မှာရောက်လာတာသူနေခဲ့တဲ့နန်းတော်ကဘလောက်ထိနော်ပျော်ရွှင်ကြည်နူးဖို့ကောင်းမလဲဘလောက်ထိအေးချမ်းမလဲဟုတ်တယ်မလားဒါပေမဲ့လို့သူ့အတွက်အဲ့ဒါပျော်ရွှင်မှုမဟုတ်ဘူးဒါဝိမင်းကြီးကသူ့နန်းတော်မှာနေတာကိုသူလုံးဝကျေနပ်မှုမရှိဘူးသူပြောတော့တဲ့အချက်တစ်ချက်ကစာလံအခန်းကြီး29အငယ်၄ကိုကြည့်လိုက်ထာဝရဘုရားရဲ့အိမ်တော်မှာတစ်သက်လုံးနေရမည်အကြောင်းတည်းဟူသောအခွင့်တစ်ခုကိုသူလောကကြီးမှာလိုချင်တဲ့အရာအများကြီးလုံးဝမရှိဘူးသူအလိုချင်ဆုံးအရာကတစ်ခုပဲရှိတယ်အဲ့ဒီသူအလိုချင်ဆုံးအရာတစ်ခုကဘာလဲထာဝရဘုရားအိမ်တော်မှာတစ်သက်လုံးနေရမည်အကြောင်းတစ်ခုကိုငါဆုတောင်းပြီအဲ့ဒီအရာကိုရအောင်လုပ်ရအောင်မယ်တဲ့ဟာလေလုယာကျွန်တော်တို့ကဘုရားကျောင်းသွားဖို့ဆိုရင်အယံကိုလေးတာသွားလည်းမသွားချင်ကြဘူးနော်ကျွန်တော်တို့အတိုင်းဝိုင်းမှာခဏကြားရတယ်ငါမနေ့ပြန်တော့ဘုရားကျောင်းသွားမယ်ဘာဖြစ်လို့လဲကျွန်တော်တို့ကလူကြီးတွေဆိုတော့တစ်လမှာ2ခေါက်လောက်ဘုရားကျောင်းမရောက်ရင်တော့မကောင်းဘူးလေသူများတွေပြောเสียဖြစ်မယ်သူများတွေပြောเสียဖြစ်မှာကြောက်လို့ဘုရားကျောင်းသွားတဲ့လူတွေကအများကြီးတချို့ကြတော့လဲကျွန်တော်တို့ချမ်းမရတဘာဝတိကင်ဖို့ပြောထားလို့မသွားလို့မဖြစ်ဘူးဒီတစ်ပတ်တော့ပြင်ဆင်ရမယ်သွားရမယ်တော်ပါသေးရဲ့တဘာဝတိအချိန်ရှိလို့ဘုရားကျောင်းရောက်တာနှုတ်မွေးရောက်မှာမဟုတ်ဘူးတချို့ကြတော့ဒီနေ့ကတော့ကျွန်တော်ကျမ်းစာဖတ်ရမှာမို့လို့ဘုရားကျောင်းသွားရပါတယ်နော်တချို့တွေကြတော့လဲကျွန်တော်တို့တွေကလူကြီးတွေဖြစ်တော့ဘုရားကျောင်းမရောက်ရင်တော့ကျွန်တော်တို့ member တွေကတီးလိုက်တော့ဒီကောင်တော်မှဘုရားကျောင်းမသွားဘူးလေကျွန်တော်တို့ဆိုဘာလို့သွားရမှာလဲအဲ့လိုဖြစ်မှာကိုကြောက်လို့ဘုရားကျောင်းရောက်နေတဲ့ယုံကြည်သွားတဲ့ခက်မြတ်မြတ်အခုဖြစ်မှာဆိုတော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုရွေးကောက်တာဒီဘာအတွက်ရွေးကောက်တာလဲနော်ဘုရားသခင်ကကျွန်တော်တို့ကိုဘာအတွက်ကြောင့်မို့
getting chin Jesu butarale. Ta general imitama tita bulu apare. Not general say Gina yung tatane. General say Gina mutatana piatakin tango Amiana doing chinkane ome solution. Bulu biro general county mina de Kansani Yamale. Piatakin no capatogo, no Chinure, Saint Canyure Sora. But tu atama mohopa. The cho luri charo Piatakin no capago. Na o blow piomale. Canyure kama. General Aimbe na Ainina chin at a canyuta de Lucy. The cho jarole General Canyuta Macay Bea thing a chin at Yatong Pino. Tu look your like ume. Is your horror machabula. Ari at General Canyutara. You need Piatakin no capatiago Canyure Suraga. General go time night at that G trouble, Jinjapo, General Piatkin no capato. Can you need in Pide Surago, Young G to a Yausi time, Mamepo, Imitama, Yichibar. So, Petua no Young G to our Pide. No capatia in no si api. Chipo me a town, Poasato, the Geto, Tia Nogo, alone, Luchinto, say Shicha, Lord, Imitama Yichibar. So, Janoroga, Jinja, Korean at the Tauma, Pioino. The cat pay out the king, a young uncle that Lutia, young to do tia. No pay out the king at 2 county, Miaji Pire, to Imitama Blue Piomale, the Milaka, Miai Punine. Ari Ludo General Jidicam, Aro Archer. Time at 2 people to it. General pay out the king, Tiago. Can you chin a same machine? Pay out down to in a sailor machine. Pay out the king and make the higher put in a sailor machine. Pololo general Korean at the time, G2 9 male. Pololo be Jinja 9 male. Dine general at the time, Imitama Sinjimbo, a chain Chaya Nibi. A good Jama, Takabalo, Kovi Yoga, Kaso Gine, General Junkuniare. No Maninga let General, the General, the Chame Ingma, General to go suit down Jada, H. Male, General Nokato Apie, Kung Apide. So I imagine of Maninga let Pure Bibi. General di a chain. Piatkin made higher poet aya. Piatkin hook pato tiago, na canania, Piatkin chimon kugurania, Piatkin a suit down the niama. General got Nako a time me, Pongman labor to our own me, solution. General at the daga. Now, blue pimness of bloom, Amakalumia. A kujema general, Manepteme, Covid Yoka jump. The Kuku Pimala, the Pakaba Pimala, but Tuma Koya at Ama Canalutia, Mamashu. Akubaji like General Hotologa. The name you cannot Johnny Yard. General changing in the Piojar. Calemio Tawai Mashia Lurio, Yango Mashida Lurio, not General Chimpin and Mashida Lurio. The dollar say Macon Piad. Pale Soro Piat King, no capatia sigo, tight twinny, no siaji a go longa. Crito Piat King through yachting like me. General Trini Penny at all, anything O Siatia, Manica Besson Dore, no Crito Apio Dore, or Yango Malasia Gire, no Calemio Maladi time. Down Bomala di time, Sura Kajaro, General go time, Nika, Payat the king yet, Tia Nogo, Payat the king, no capatogo, alone Chinyo, those saying a kuchima sanga down Mashibu solution. Yini Amo, Prophet Amo Api Payat king, pure Tare Ayati, Yini General at the Dama, Leshi Chima, Machaya Naimbu, Teyama Ama Kanumia. Prophet Amo, Piatakin, to your prophet Amo, I don't be with a babiotale. The be alone nigh. No, wing it as a comba mugu.
ရောက်လာမယ်အကြောင်းပြောထားတာဖြစ်တယ်နော်အစာကောင်းပါခြင်းရောက်လာမယ်အဲ့ဒီအစာကောင်းပါခြင်းဒီခန္ဓာကိုယ်အတွက်အစာမဟုတ်ဘဲနဲ့ဖျားသခင်ရဲ့အမိန့်တော်ကိုမကြားနိုင်ရတဲ့နော်စာမှုအချိန်ကြာရောက်လာလိမ့်မယ်ဆိုပြီးမှဖျားသခင်ကြိုပြီးပြောထားတာဖြစ်တယ်နော်ဒီအရာတွေကိုကျွန်တော်တို့ကအဓိကမထားဘဲနဲ့နော်နမောနမတ်နဲ့ကျွန်တော်တို့အသက်တာရှောက်လန်းနေအောင်မယ်ဆိုရင်တော့အခုချိန်တော်မှကြီးလိုက်ကျွန်တော်တို့ MKCF နော်ယုံကြည်သူတွေလည်းဖျားအကြောင်းထဲမှာအတူတကွနော်ပျော်ပျော်ရွှင်ရွှင်နဲ့အရင်ကြည်နူးစရာကောင်းတဲ့အတူတကွဖျားသခင်ကိုချီးမွမ်းရတဲ့ကိုရတဲ့အချိန်တောင်မှမလုံနိုင်ခဲ့ကြတာတစ်နှစ်ကျော်နေပြီနောက်ပဲအချိန်ที่ကျွန်တော်တို့80ရအောင်မလဲကျွန်တော်တို့ပြောလို့မရဘူးအာမခံလို့လည်းမရဘူးဆိုတဲ့အခါကျတော့ချစ်တော်ဓမ္မမိတ်ဆွေကြီးကိုမောင်နှမများယနေ့ကျွန်တော်တို့ရဲ့ခရိယန်အသက်တာနော်တာမန်လိုပဲပုံမှန်အတိုင်းပဲရှောက်သွားနေတဲ့ရှောက်လန်းနေတဲ့ယုံကြည်သူတွေမဖြစ်တော့ဘဲနဲ့တကယ်ဖရာသခင်ကိုတိုးဝင်ချင်းကပ်တဲ့အခါမှာဖရာသခင်နဲ့မိတ္တာရဖွဲ့တဲ့အခါမှာဖရာသခင်နှုတ်ကပတ်တရားကိုအစဉ်အမြဲစာငတ်ပြီးတော့အသက်တာပြင်ဆင်ပြီးမှအိုးဖရာသခင်ဒီနေ့ကနေစပြီးတော့ကိုတို့ဘုရားသခင်ကိုကိုးကွယ်တဲ့နေရာမှာကိုတို့ဘုရားသခင်ရဲ့နှုတ်ကပတ်တရားကိုခံယူတဲ့နေရာမှာစိတ်နှလုံးအကျွမ်းမဲ့နဲ့စိတ်ပါနဲ့ကိုတို့ဘုရားသခင်နဲ့ရှစ်ဆက်ရှောက်လှမ်းတော့မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုဒီနေ့ကျွန်တော်တို့အသက်တာမှာချဖို့အင်မတန်မှလိုအပ်နေပါပြီဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာဖြစ်တယ်။နောက်တစ်ခုသူတို့ကဘာဖြစ်လဲဆိုတော့မှားတီမှန်တီကိုတဲ့ကျမ်းစာအဖြစ်စစ်ဆေးကြတယ်ကျွန်တော်အရင်သဘောကျတယ်အဲ့နေတခါဆရာတွန်ပိန်ထောင်ရဲ့တရားဝင်ငှချက်ကျွန်တော်ကြည့်ဘူးတဲ့ YouTube မှာကြည့်တော့ तू ပြောတဲ့အရာကိုကျွန်တော်အရင်ခွန်အားရတယ်ဟိုဘာလဲဆိုတော့तू ပြောတဲ့ယွာနာမည်ကိုကျွန်တော်မေ့သွားပြီ sorry ကျွန်တော်မေ့တယ်အဲ့ဒီယွာမှာတရားဟောတာမလွယ်ဘူးတဲ့ကျွန်တော်ဆက်နားထောင်တယ်ဘာဖြစ်လို့တော့အဲ့ဒီယွာလူတွေကကျွန်တော်တို့တရားဟောနေတဲ့တန်လန်းမှာကျွန်တော်တို့ဟောနေတဲ့အရာကျမ်းစာနဲ့ကိုက်နေတယ်ဆိုရင်ကျမ်းစာမှာရှိတယ်မှန်တယ်အာမင်ဟာလေလုယာဆိုပြီးမှသူတို့ထပြီးတော့ထူကြတယ်ကျမ်းစာနဲ့မကိုက်နေတဲ့လူတွေတရားဟောရင်ကျမ်းစာမှာမရှိဘူးအဲ့ဒါမမှန်ဘူးသူတို့ကအပြစ်ပြောကြတယ်ကျွန်တော်အရင်သဘောကျတယ်ကျွန်တော်တို့လည်းသူတို့အတိုင်းဖြစ်ဖို့အင်မတန်မှအရေးကြီးတယ်ပေရီမြို့သားတွေလည်းသူတို့အတိုင်းပဲဆိုတော့အဲ့ဒီတမန်တော်အခန်းကြီး7အငယ်7အောက်ကနေကြည့်လိုက်အဲ့ဒီတစ်ခုလုံးဖတ်တဲ့အခါမှာဘယ်လိုတွေ့ရလဲရှင်ပေါလုကတကယ်ကြမ်းတက်ပုဂ္ဂိုလ်တယောက်ဖြစ်တယ်နော်သူရေးထားတဲ့ကျမ်းတွေကိုကြည့်လိုက်ဘလောက်ထိသူတော်တယ်လဲဆိုတာကိုကျွန်တော်သိနိုင်တယ်ဒါပေမဲ့ရှင်ပေါလုကသူတို့စီရောက်သွားတော့ရှင်ပေါလုကသူတို့ကိုဘုရားသခင်ကတရားကိုသွန်သင်ပေးတာသူတို့ကရှင်ပေါလုပြောတဲ့အရာတကယ်ကျမ်းစာနဲ့ကိုက်ညီမှုရှိသလားသူဟောတဲ့အရာကိုက်ညီမှုရှိသလားတမန်ကျမ်းစာနဲ့မကိုက်ညီတဲ့အရာတွေအလုံးကိုသူတို့ဘယ်တော့မှလက်မခံဘူးတမန်တရားနဲ့လက်ခံကိုက်ညီတဲ့အရာမှသာလေသူတို့အသက်တာမှာခံယူကြတယ်ဆိုတာကျွန်တော်သိရတယ်ကျွန်တော်တို့ယုံကြည်သူတွေလည်းအင်မတန်မှအဲ့ဒါအရေးကြီးတယ်ကျွန်တော်တို့အခုလက်ရှိယုံကြည်သူတွေအားအနည်းဆုံးကအဲ့ဒါပဲကျမ်းစာကိုကိုယ်တိုင်ဖတ်မယ်ဆိုတာမရှိဘူးเนาะကျွန်တော်တို့လေးစားတဲ့ဆရာသမားတယောက်ကဒီပေါ်နဲ့ရက်ပြီးမှဝင်ငှားတယ်ပြောတယ်အားရပါရချတယ်ကျွန်တော်တို့ကဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေအားလုံးအာမင်ပေးလိုက်တာပဲမဟုတ်တာပေးလိုက်ရင်အာမင်ပေးလိုက်တာပဲဒါလားကျွန်တော်တို့အသက်ရှင်တဲ့ဘုရားသခင်ကိုကိုးကွယ်တဲ့လူတွေကျွန်တော်တို့ယနေ့ချိန်ဒီ MKCF လူကြီးတွေနော်အိမ်နိုင်ရောက်ဆူတောင်းသွားတဲ့အခါမှာတခါကျန်းစာကိုမယူသွားဘဲနဲ့သွားကြတယ်အမှန်မှအဲ့ဒီအိမ်ကလူတွေကကျန်းစာဘယ်လောက်ထိဖတ်လဲဆိုတာသိချင်လို့ပါတချို့တွေကကျန်းစာကိုတင်ထားလိုက်တာဘယ်ခုနှစ်ကလေးကတင်ထားလိုက်လဲမသိဘူးဘယ်မှာထားလို့ထားမှမသိတဲ့ယုံကြည်သူတွေအများကြီးရှိတယ်ဟိုတနေ့ကလောလတ်ပဲတိတ်မကြသေးဘူး
你那是嘛？讲手戏的嘛，我都把么老，你讲手可能牙比王是咯。要在讲手嘛他嘞，没丢嘞，你没盯他嘞，都他的你呀没丢着，标多了。แต่ช่วงเจ้าเลยสิงปมาตีชาลิตีน่าพงนี่เตลุท่องเนี่ยเดล่าที่พยาธิกันโนปัดสางจ่าดาตองตาจ่าดาไม่สวยจนนรวยอัตตามาเจนสากุตีชาตีโบเลี้ยลาโบเอ็มตามาเอจีเรจนนรวยอภูอภาพิดอาดานีเอวะปัทมาอุสงอัตตาจ่าสิงยาเชียอดีกะอาจารย์ยังบาเลพยาตะคียปิงเดียกูน้ำเลยลูตัวอัตตาอุจีเมสุยพยาตะคียอาดังกูเนาะพยาตะคียอาดังกูปิงเดียปีท่าเลยบาเลเอดินอุยมาชีเดอปิงเยอติริอาลงสายเรอคุณชีเดดาบิเมเอดินอุยอเลมาชีเดก้าวมาก้าวกูตีจอยอปิงเยอติกูมาสายซาโตเนไนเอกันอมันเตียเมลุพยาตะคิงกอาดังกูเปียวท่าเลยปิงเยท่าเลยแต่เมื่อซาดังกอยันเลยซาดังอยันปานัดยงจีตุรีจ้ามาซาดังเล่พิจารณาขามาเลยจนเราทินียาเนี่ยอายาริยาเนี่ยเป็นตัวมาลาวจนเราไม่ทิมมัดอายาริกาเป็นซาดังยินดีจนเราทุ่นเนี่ยถ้าอเมริกันตรีท้าบลูอะไรซาดังอาดังกูมาชิงกับเป็นเนี่ยประตูตัวชิงกันอะไรนสุนพิจารณาปิงเดียกูจ่าเอวากูตัวบิโรชิงกันเอวากูชิงกันข้ามาซาดังไม่ได้พยาธิแกที่มาชีเรปีนี้ตีเรอารมณ์มาซาบุรุพิจารณาอะไรมโหบูเล่นเนี่ยดาวลงมาไกลยาวบุรุพิจารณานสุนพิจารณาจ่าเรเจนสากูตีชามาเลล่าตีชาซีบูไม่ชีบูตีชานลงตุ้มไม่ชีบูสวยยินดีซาตายเนี่ยเลี้ยพิจารณาเอามาพิจารณาจนรู้ว่าตัวมาพิเศษทีนี้เยซูคริสต์ก็เลยจนรู้กูตรีไปท่าเลยอาเบตุเมียมาเตะขันจินสัลเลอังเงเลียนี่งาจินอาเบตุเมียมาเลสามีโพอด้วยคริสต์โกดังก็จนรู้กูตรีไปท่าเลยน่าสงสารนี่มาโฮมาเยซูชีเดดีมาเยซูชีเดงาเมสายาพิเดสวยมาเปียวเรลูรีมีอะไรเล่ไหมแต่เมื่อจนรู้ก็ไอ้เราพัดเดขามาโอ้ลูเดียวก็เอ็งจีชีจีเดียววิมาโหยังชิคแค่ตรงว่าวัดเดซีเดพนัดดีโน้ตตายจูมีอะไรหาริบ่ดาวမျိုးတွေနဲ့စပင်ရှိတဲ့နှခမ်းမွေနဲ့လူတယောက်ဖျားကြောင်ရက်လာပြီးမှငါယေရှုဖြစ်တယ်လို့ပြောလိုက်ပြီးတော့ကျွန်တော်တို့စိတ်မကူးကြပါနဲ့ဒီအတိုင်းဖြစ်လာမှာမဟုတ်ဘူးစာတန်ကအယံကိုပါနဲ့လွန်းတဲ့လူဖြစ်တယ်ဆိုတော့ကျွန်တော်တို့ကမထင်မှတ်တဲ့ဥမာကျွန်တော်တို့အယံလေးစားရတဲ့ဆရာသမားတွေကိုအသုံးပြုပြီးတော့လေကျွန်တော်တို့ဖရာသခင်ရဲ့တရားလမ်းကနေလမ်းလွဲသွားအောင်ကျွန်တော်တို့ကိုစာတန်ကလှည့်ပြနိုင်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကနေ့စဉ်ကျွန်တော်အသက်တာမှာဖရာသခင်ကကျွန်တော်တို့ကိုဘယ်လိုတုံသင်ပေးထားတာလဲကျမ်းစာမှာဘယ်လိုရှိတာလဲနော်ကျမ်းစကားမှာဘယ်လိုပြောထားတာလဲဒီအရာတွေကိုယုံကြည်သူအယောက်စီတိုင်းယုံကြည်သူအယောက်စီတိုင်းကဒီတမန်ကျမ်းစာကိုကောင်းမွန်စွာတီးခြားပိုင်းခြားတတ်တဲ့လူဖြစ်ဖို့အင်မတန်မှအရေးကြီးတာဖြစ်တယ်ရှင်ပေါလုကတိမောသဲကိုမှားတာအတိကအကြဆုံးကပါလေရှက်ကြောက်စရာအကြောင်းမရှိပဲတမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာဖြစ်လျက်ဒါတိမောသဲကိုပဲမှားတာမဟုတ်ဘူးယုံကြည်သူအယောက်စီတိုင်းကိုမှားတာဖြစ်တယ်ဒါအင်မတန်မှအရေးကြီးတယ်ကျွန်တော်တို့ကကျန်းစာကိုလည်းတစ်ခုမှတည်တည်ချာချာမသိကျန်းစာကိုလည်းမဖတ်ကျန်းစကားကိုလည်းနားမလဲပြီးရင်တော့လူတော်များပြောကြသေးတယ်သူတို့ကတော့အဲ့လိုပဲယုံကြည်မှာပေါ့ဒါသူယုံကြည်ချက်သူနဲ့ပေါ့ငါတို့ကလည်းဒီလိုပဲယုံကြည်မယ်အဲ့ဒီလိုပြောတဲ့လူက
ယုံကြည်ချက်မှာယက်တီမှုမရှိတဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်သိထားဖို့လိုအပ်တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာနော်တူဦးတယောက်စီတိုင်းရဲ့အသက်တာလန်ခီကျွန်တော်တို့ fellowship ကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့မိသားစုရဲ့နော်နေ့စဉ်အသက်တာရှောက်လန်းနေရတဲ့အရာတွေမှာနော်မိမောင်းထိုးပြမဲ့အရာဒီတမန်ကျမ်းစာပဲဖြစ်ဖို့လိုအပ်ပါတယ်ဟာလေလုယာဒါအင်မတန်မှအရေးကြီးတယ်ကျွန်တော်တို့ fellowship ရဲ့ခံယူချက်ကျွန်တော်တို့ fellowship ရဲ့ယုံကြည်ချက်ကျွန်တော်တို့အသက်တာရဲ့နော်ထင်မြင်ချက်တွေဟာဒီတမန်ကျမ်းစာအတိုင်းပဲဖြစ်ဖို့အင်မတန်မှအရေးကြီးပါတယ်ဒါပေမဲ့လို့ကျွန်တော်တို့ကဒီတမန်ကျမ်းစာအတိုင်းရှောက်လန့်ဖို့မဟုတ်ဘဲနဲ့ဒီတမန်ကျမ်းစာကိုယုံကြည်သူတော်တော်များများ fellowship မှာကျင့်သုံးနေတဲ့အရာတွေကဘာလဲဒီတမန်ကျမ်းစာကိုပဲကျွန်တော်တို့ရဲ့အမြင်ကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့ယုံကြည်ခံယူချက်နဲ့ဒီတမန်ကျမ်းစာကိုပေါင်ခတ်ထားကြတယ်နော်အင်မတန်မှကြောက်ဖို့ကောင်းတယ်ပြောကြတယ်လေဆရာတရားပဲတရားဟောချက်ကိုနားထောင်တယ်ဒါမှမဟုတ်စကားပြောရင်းနဲ့ဒီကျမ်းပိုက်တစ်ခုကိုဖတ်တယ်အော်ဒီຢာကတော့ကျွန်တော်တို့အသင်းတော်ရဲ့ယုံကြည်ခံယူချက်နဲ့မကိုက်ညီဘူးအော်ဒီຢာကတော့ကျွန်တော်အမြင်နဲ့ပြောရမယ်ဆိုရင်လုံးဝမဖြစ်နိုင်ဘူးဘုရားတကယ်နှုတ်ထွက်စကားအောင်နော်အော်ဒီຢာကတော့ကျွန်တော်တို့ဒီအခုလက်ရှိကျင့်သုံးနေတဲ့အရာနဲ့လုံးဝမကိုက်ညီဘူးကျွန်တော်တို့အသင်းတော်နဲ့မကိုက်ရင်ဘူးကျွန်တော်တို့ fellowship ခံယူခြင်းနဲ့မကိုက်ရင်ဘူးကျွန်တော်ရဲ့အမြင်နဲ့လုံးဝမကိုက်ရင်မဖြစ်နိုင်ဘူးအဲ့ဒီလိုကျွန်တော်တို့ဘုရားသခင်ရဲ့တမန်ကျမ်းစာကိုဘောင်ခတ်ဖို့မဟုတ်ဘူးမိတ်ဆွေရဲ့ခံယူချက်မိတ်ဆွေရဲ့အမြင်ရှုထောင့်နော်မိတ်ဆွေအတ္တတာခြေလန်းကျင့်သုံးနေတဲ့အရာတွေဟာဒီတမန်ကျမ်းစာကပဲတင့်ကိုမိမောင်းတိုးပြဖို့အင်မတန်အရေးကြီးပါတယ်ဒီလိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်ကျမ်းစာနဲ့ဝိတ္တထက်ဝေးမယ်ထာဝရဘုရားနဲ့ဝေးဝေးနေတော့သူဒီပျက်စီးခြင်းတို့ရောက်လိမ့်မယ်ကျွန်တော်တို့လက်ရှိယုံကြည်သူတွေတော်တော်များများလဲကျွန်တော်တို့ဘုရားသခင်ရဲ့ကျမ်းစကားနဲ့အယံဝေးကွာတဲ့နေရာကိုရောက်သွားတယ်လို့လည်းအများကြီးရှိနေပါပြီကျွန်တော်တို့ကျန်ရင်ကျွန်တော်တို့ကကျန်နေဆိုတော့ကိုယ့်ရွာအကြောင်းပဲပြောတာအကောင်းဆုံးပါပဲတော်ချာနေသူများရွာအကြောင်းပြောရင်တော့သူများအတင်းပြောတယ်လို့ပြောခံရမှာဆိုလို့ကျွန်တော်တို့နှစ်ချင်းကျန်ရင်နှစ်ချင်းအတင်းတော်တော်များများတော့အရင်တော့နှစ်ချင်းအတင်းတော်မှာနေခဲ့တဲ့လူတွေပဲကျွန်တော်လည်းနှစ်ချင်းမှာဆန်နစ်စကုတင်နန်းတက်ပြီးမှကြီးပြင်းလာတာဥပမာဆရာမနှံမဆွေးတို့အခုဒီနေ့ပဲသူ့အမေဆုံးသွားတဲ့ဆရာမငွန်ဆွေးတို့သူတို့ကကျွန်တော်တို့ကိုတင်ပေးခဲ့တာဆိုတော့ကျမ်းမှာဖြစ်ပြတဲ့အရာတစ်ခုကိုအဲ့ဒီအတင်းတော်မှာလူတိုင်းကဟိုနေပူးကြတယ်အဲ့မှာပဲဟိုကြီးပြင်းလာကြတယ်နောက်ပိုင်းကျတော့ဟိုကျွန်တော်တို့ကသူတို့ရဲ့ကိုယ်ကိုယ်ရဲ့ပုံစံကိုအားမရကြဘူးเนาะအားမရကြဘူးအားမရကြတော့လူတစုကအဲ့ဒီအတင်းတော်နာမည်တော့ပြောတော့မကောင်းတော့ဘူးเนาะလူတစုကငါတို့နှစ်ချင်းအတင်းတော်မှာနေရတာဖျားရှိခေါ်ရတယ်မလွတ်လပ်ဘူးအရင်တော့ကျဲနှစ်ချင်းအတင်းတော်ကအလုံးသိတဲ့အတိုင်းပဲလေသူတို့ရဲ့အားနည်းချက်ကိုကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီမှာနေခဲ့တာဆိုတော့တချင်းဆိုရင်လည်းတတိဆွဲပြီးမှ factor in dirusi ဆိုတော့လုံးဝမြစ်တောင်မခတ်ပဲနဲ့တချင်းဆိုတဲ့ခေဒါပေမဲ့အခုကျတော့သူတို့အရင်အားကြဖို့ကောင်းနေပြီကျွန်တော်တို့ထက်ရှေ့ရောက်နေပြီဒါဘုရားအရင်ကောင်းမြတ်တယ်နော်ကျင်းနေချင်းအတင်းတော်ဒါပေမဲ့အရင်တော့အဲ့လိုမဟုတ်ဘူးလေအရင်တော့တတိဆွဲပြီးတော့ဆူတောင်းတယ်တချင်းဆိုရင်လည်းမြစ်ခုံးတောင်လှုပ်ရင်ဘုရားကပဲတန်ခတ်တော့မလို့နော်လက်ကလေးလှုပ်လိုက်ရင်တော့ဘုရားကပဲလက်ကိုလာချိုးတော့မလို့နဲ့ခက်တီနဲ့ကျွန်တော်တချင်းနေဆိုကြတယ်ခေတ္တကအုပ်စုတစုကလုံးဝလက်မခံမနဲ့သူတို့ထွက်သွားကြတယ်လေဒါပေမဲ့သူတို့အတင်းတော်နာမည်ပြောလို့တော့မကောင်းဘူးနော်ဆိုတော့သူတို့ကကြာလာတော့ဘလို့ဖြစ်တာလဲဆိုတော့ကျွန်တော်တို့ဟာတဲ့ဒီလိုစီကန်းနေဘာတွေနဲ့ထိန်းချုပ်တာတွေမကောင်းမလိုချင်ဘူးတိုင်ရှင်တော်ဝိညာဉ်တော်ရဲ့ဥဆောင်မှုအတိုင်းပဲကျွန်တော်တို့သွားမယ်အရင်ကောင်းတယ်သူတို့ရည်ရွယ်ချက်သူတို့ရည်မှန်းချက်ကအရင်ကောင်းတယ်
ဒါပေမဲ့သူတို့ရဲ့ရည်မှန်းချက်ကတန်ရှင်းသောဝိညာဉ်တော်ရဲ့ဥဆောင်မှုအတိုင်းပဲသွားမယ်ဆိုရင်မှဒီတမန်ကျမ်းစာကိုသူတို့ကလစ်လျူရှုကြတယ်အဲ့ဒီမှာအဖြစ်ပြက်တစ်ခုအရင်လဲရည်စရာကောင်းတာဘာလဲဆိုတော့သူတို့အသင်းတော်လူကြီးတယောက်ကိုတရားဟောဖို့ဘုရားသခင်ရဲ့နှုတ်ပတ်တော်နဲ့ဝိငှတက်တဲ့ကံဖို့အချိန်ပေးကြတာအဲ့ဒီလူကကျွန်တော်အမျိုးပဲနာမည်တော့မပြောဘူးဆိုတော့သူကတက်တဲ့ခံဖို့ဘုရားသခင်နှုတ်ပတ်တော်နဲ့ခွန်အားပေးဖို့အတွက်သူကပုံပစ်ပေါ်မှာရောက်နေပြီခုံပေါ်မှာထိုင်နေပြီဆိုတော့သူတို့ကဘလို့ဖြစ်တယ်လဲဆိုတော့ဘုရားသခင်ကိုကုံတော်ချင်းမွန်းခြင်းတဲ့လူကလည်း3-4ယောက်ရှိရင်သူတို့ကဒီနေ့တော့ဘသူကတပင်နိုင်ဆိုမယ်ဘသူကကွယ်ရဆိုမယ်ဒါတွေသူတို့ကမလို့ချင်ကြတော့ဘူးလေဝိညာဉ်တော်ရဲ့လက်ပြတဲ့အတိုင်းပဲသွားမယ်ဆိုတော့တချင်းဆိုတာလည်း3-4ယောက်ဆိုပလိုက်တာပဲတက်တေခဏလည်း3-4ယောက်တက်တေခံပလိုက်တာတယောက်က2နာရီလောက်တက်တေခံတယ်3နာရီလောက်တက်တေခံကြတဲ့ခါကျတော့အဲ့ဒီတရားဟောမဲ့လူကမခံနိုင်တော့ဘူးညကြည့်တော့နှစ်နေပြီနောက်ပိုင်းကျတော့သူဘလို့ဖြစ်တာတိတ်တိတ်လေးနဲ့အနောက်ကနေထွက်သွားပြီးမှအိမ်မှာဆောင်းချုံပြီးအိတ်နေတာတဲ့တဘာပတိလှုပ်တဲ့လူကအခုအချိန်မှာတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်အဖြစ်ခွန်အားယူရမယ့်အချိန်ဖြစ်ပါတယ်လို့အနောက်ကိုလှည့်ကြည့်လိုက်တော့သူကအိမ်မှာသွားအိတ်နေပြီဘယ်ရောက်နေလိုက်ရှာနေတော့မတွေ့ကြတော့ဘူးချစ်တော်မိတ်ဆွေကြီးကိုမောင်နှမများတန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုအတိုင်းသွားမယ်ဆိုပြီးမှတကယ်ဝိညာဉ်တော်ကိုကျွန်တော်တို့နေရာမှာစင်တာကြအောင်မထားဘဲနဲ့ဝိညာဉ်တော်ရဲ့ဥဆောင်မှုတကယ်မလိုက်နာဘဲနဲ့ကျွန်တော်တို့ကဝိညာဉ်တော်ကျွန်တော်တို့စိတ်ကြိုက်ဥဆောင်နေကြတာတွေဟာကျွန်တော်တို့ကျမ်းစာကိုမသိလို့ပဲဖြစ်ပါတယ်ယေရှုခရစ်ကနော်ဘလို့ပြောထားတာလဲငါအဖခမင်းတော်စီမှာတောင်းပြီးမှတင်တို့အတွက်ကြောင့်ဆေလွတ်ပေးမဲ့ဥပဇေဆရာတဲ့ရှင်တော်ဝိညာဉ်တော်ကြွလာတဲ့အခါမှာတဲ့နော်ကြွလာတဲ့အခါကြရင်ယေရှုကဘာပြောထားလဲနင်တို့ကြိုက်တယ်လို့တဲ့ရှင်တော်ဝိညာဉ်တော်ဥဆောင်ကြပါကြိုက်တယ်လို့ကားခုံမှောက်ခုံနော်ကြိုက်တဲ့အတိုင်းနေကြပါအဲ့ဒီနေဖို့အတွက်နင်တို့ကိုအဲ့ဒီလိုပုံစံမျိုးနဲ့လမ်းပြပို့ဆောင်ဖို့အတွက်ငါဆေလွတ်ပေးမယ်လို့ခရစ်တော်ကပြောတာမဟုတ်ဘူးအဲ့ဒီတန်ရှင်သောဝိညာဉ်တော်ဟာယေရှုဘုရားဘယ်လိုပြောထားလဲဆိုတော့နော်ငါပြောသည်မြအရာကိုပြန်ပြီးတော့မှတ်မိအောင်အတွက်ပြီးရင်သူသိပါတယ်ဆိုရင်မှဘယ်အရာမှပြောမှာမဟုတ်ဘူးတဲ့ငါလည်းငါအဖခမေတော်ဆရာနေကြားသည်မြကိုနင်တို့ကိုသူသင်ပေးတယ်သူလည်းငါဆရာနေကြားသည်မြကိုပြန်ပြီးတော့မှတ်မိအောင်အတွက်နင်တို့ကိုသူသင်ပေးမယ်လို့ပဲယေရှုဘုရားပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီအရာကိုတည်တည်ချာချာကျမ်းစကားကိုမသိတဲ့အခါကျတော့ဝိညာဉ်တော်ကကျွန်တော်တို့ဒီလိုလှုပ်ခိုင်းတယ်ဝိညာဉ်တော်ကဒီလိုဥဆောင်တယ်နော်ကြိုက်တယ်လို့သူတို့ရဲ့စိတ်ကြိုက်သူတို့ကလှုပ်တာအမှန်မှာကျတော့ဝိညာဉ်တော်ကသူတို့ဥဆောင်တော်မဟုတ်ဘူးနဲ့ဝိညာဉ်တော်ကိုသူတို့ကဥဆောင်နေတာဖြစ်တယ်ဒါကျွန်တော်တို့ယုံကြည်သူရဲ့အသက်တာမှာအင်မတန်မှစင်ကြင်ဖို့လိုအပ်တဲ့အရာဖြစ်ပါတယ်နော်ဒီတမန်ကျမ်းစာကိုနေ့နေ့ညညကျွန်တော်တို့တေးသေးချာချာလေးနဲ့စူးစမ်းလေ့လာဖို့အင်မတန်မှအရေးကြီးတယ်ဆိုတဲ့အချက်ကိုကျွန်တော်အားပေးခြင်းတယ်ဒီကျမ်းစကားမှမသိဘူးဆိုရင်ကျွန်တော်တို့အသက်တာဟာဒီနေ့ပြီးဒီနေ့ဘုရားသခင်နဲ့ဝေးကွာဖို့အကြောင်းဖြစ်လာမှာဖြစ်တယ်ဆိုတော့ TB ရောဆွအာဖရိကအီမာနွေလာ ministry ရဲ့လှုပ်ရှားမှုကျွန်တော်တို့ကြည်ဖူးတဲ့လူတွေရှိမယ်သိတဲ့လူတွေရှိမယ်ကျွန်တော်လည်းအဲ့ဒီမှာတခုကြည့်တော့အရင်ဘယ်လိုပြောမလဲသင်ခန်းစာယူဖို့အတွက်ကျွန်တော်ခွန်အားရတဲ့အရာတခုရှိတယ်အဲ့ဒီမှာ wise man TB ရောဆွဟိုတနေ့ကပဲသူဆုံးသွားပြီနော်သူ့မှာသူ့တပည့်တရားအားကိုးတဲ့လူ west man ဆိုတာ9ယောက်ရှိတယ် west man လို့ခေါ်တဲ့လူ9ယောက်လူ9ယောက်ထက်ကတယောက်ကနော် deliverance အချိန်မှာ तू ကနတ်ဆိုးဆွဲတဲ့လူတွေကိုနှင်ထုတ်ပေးတယ်အဲ့ဒီအချိန်ကိုကျွန်တော်ကကြီးလိုက်တယ်ကြီးလိုက်တော့မိန်းမတယောက်ကလူစီဖာဆိုရင်မှ तू ကအယောင်ဆောင်ထားတယ်လူစီဖာသူ့ထဲမှာဝင်သွားတာပေါ့ဝင်သွားတဲ့ခါကျတော့နင်ကဘာတူလဲလို့မေးတယ်ငါလူစီဖာတဲ့
ဆိုတော့သူတို့စကားပြောရင်ပြောနေမေးခွန်းနေမေးတယ်ဟိုကဖြေတယ်အဲ့ဒါကိုကျွန်တော်ကဆက်ပြီးနားထောင်နေကြည့်နေတယ်နောက်ဆုံးအရင်စိတ်ဝင်စားစရာကောင်းတဲ့အရာကဘာလဲဆိုတော့နင်လူစီဖာနင်ကနေဘလို့ပဲခေါ်ယုံကြည်သူတွေဘာဖြစ်လို့မနှောက်ယှက်နိုင်တာလဲဆိုမှမေးတယ်ယုံကြည်သူတွေမှာတဲ့သူတို့မှာအကွယ်အကာရှိတယ်သူကပြောတယ်โอเคဒါဆိုရင်သူတို့ကိုဖျားယောင်းတွေးဆောင်တဲ့နေရာမှာရောနေကဘာကိုအဓိကအသုံးပြုတာလဲလို့မေးတဲ့အခါမှာယုံကြည်သူတွေကြားမှာကျွန်တော်တို့လုံနိုင်တာကဒီဖျားသခင်ရဲ့နှုတ်ကပတ်တော်ကိုလွဲမှားစွာခံယူဖို့အတွက်ကျွန်တော်တို့ကအဲ့ဒါကိုအဓိကမှတ်ချက်ထားတယ်ဒါအင်မတန်မှအရေးကြီးတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတိုင်းကဒီတမန်ကျမ်းစာကိုကောင်းကောင်းမွန်မွန်မသိဘူးမလေ့လာဘူးဘယ်လိုပြောမလဲဒီပလင်ပေါ်ကနေဆရာကြီးဟောတဲ့အရာလောက်ပဲကျွန်တော်တို့ကခံယူမယ်ဆိုရင်တော့ဒီနေ့စာတန်နဲ့ကျိုးဝိုင်းပေါ်မှာတွေ့ရင်တော့ကျွန်တော်ကလဲပြီဆိုတာသိချတယ်စာတန်ကသွားမလို့နဲ့သခင်ခရစ်တော်ကိုတောင်မှကျမ်းစကားနဲ့သွားလှည့်ပြတာသူအကုန်လုံးသိတယ်ကျွန်တော်တို့သိတယ်ဆိုတာသူ့အတွက်ကသူမေ့တဲ့အရာလောက်တော့မရှိဘူးဆိုတော့ကျွန်တော်တို့ကဒီအရာကိုနော်မှားယွင်းတဲ့အယူတွေနော်ဖယားသခင်ကတရားလမ်းကနေလွယ်မစေမဲ့လှုပ်ဆောင်ချက်တွေခံယူချက်တွေကိုကျွန်တော်တို့ကကျမ်းစာအတိုင်းတကယ်ဟုတ်သလားမဟုတ်ဘူးလားမှန်လားမမှန်ဘူးလားမှားနေသလားကျွန်တော်တို့ခရိယန်အသက်တာတွေရှောက်လွှဲတဲ့နေရာမှာဘယ်နေရာကိုရောက်နေတယ်လဲဒီကျမ်းစာဘက်ကိုပဲကျွန်တော်တို့ကအမြဲတမ်းလှည့်လာဖို့အင်မတန်မှအရေးကြီးပါတယ်ကျွန်တော်ကဒီအရာတွေကိုနမောနမက်နဲ့ကျွန်တော်တို့သွားလာနေဖို့လုံးဝမဟုတ်ပါဘူးနောက်ဆုံးအချက်တစ်ခုကဘာလဲကျမ်းစာကိုဘေရိမြို့သားတွေကကျမ်းစာကိုနေ့တိုင်းအစဉ်စေကြည့်ရှုကြတယ်ကျွန်တော်တို့ကနေ့တိုင်းကြည့်ဖို့တော့မလုပ်နဲ့အရင်ဝေးတယ်နော်ဒီမှာကျွန်တော်တို့ချမ်းမယ်ကဲနောက်ပတ်ကြတော့နေတပါပတိဥဆောင်မယ်တမာပတိဥဆောင်တဲ့အချိန်မှာဖတ်ရမှကြံ့ပိုက်တော်မှာသူများတို့မေးရတဲ့လူတွေအများကြီးခရိယန်ဖြစ်တာကနှစ်ပေါင်း340ရှိပြီဘလောက်ထိဖရာသခင်ရဲ့နှုတ်ကပတ်တရားကိုဆန်းငတ်တယ်လဲဆိုတာကိုယ့်အကိုပဲစမ်းစစ်ကြပါတချို့သောသူတွေကတရားဟောဖို့အတွက်ပြင်ဆင်ချက်အတွက်ပဲဖတ်တဲ့လူကလည်းခက်များအခုခေတ်ယုံကြည်သူတွေတချို့ကြတော့မိသားစုဆူတောင်းတဲ့နေရာမှာဒီကတော့မိသားစုဆူတောင်းပွဲလုပ်အောင်မယ်ဆိုတော့ဘယ်ကြံပိုက်နဲ့ခွန်အားပေးရင်ကောင်းမလဲဒီတော့များတဲ့ကြံပိုက်တို့လိုက်ရှာနေတယ်မတွေ့ဘူးအရင်ကောင်းနေခဲနေတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေနော်အသက်ရှင်တဲ့ထာဝရဘုရားကိုကိုးကွယ်တဲ့လူတွေကဖယားသခင်ရဲ့နှုတ်ကပတ်တော်ဟာကျမရင့်ကျက်ဖို့အတွက်နော်ကျွန်တော်ဝိငင်ရင့်ကျက်ဖို့အတွက်နော်ကောင်းချီးရဖို့အတွက်အဓိကအကျဆုံးနေရာဖြစ်တယ်ဆိုတာကိုသိရင်နေ့စဉ်နဲ့အမျှကျွန်တော်တို့ဖယားသခင်နဲ့ဒီကျမ်းစာဖတ်ခြင်းအဖြစ်နော်မိတ္တာရဖွဲ့ဖို့အင်မတန်မှအရေးကြီးပါတယ်ကျွန်တော်တို့ကဒီကျမ်းစာနဲ့မိတ္တာရမဖွဲ့ဘဲနဲ့ဘာမှမဟုတ်တဲ့ဖုန်းနဲ့24 hour အချိန်ပြည့်ကျွန်တော်မိတ္တာရဖွဲ့ကြတယ်ဖုန်းနဲ့မိတ္တာရဖွဲ့တာအကျိုးရလဒ်ပါရှိတယ်ကျွန်တော်သိနိုင်တာစောစီမျက်စိပြတ်သွားတယ်ကျွန်တော်တို့မြင့်မှန်နဲ့ဣသရေလလူမျိုးတွေဟာနော်ဘုရားသခင်ဂတိပေးတဲ့ကိုင်နန်ပြိုရောက်ခါနီးမှာဘုရားသခင်ဘယ်လိုမိန့်မှာထားလဲအင်မတန်မှအရေးကြီးတယ်သင်တို့ဝင်စားလက်တန့်သောပြိုရောက်တဲ့ခါမှာသင်တို့ကောင်းစားဖို့အတွက်သင်တို့အသက်တာရှည်ဖို့အတွက်ဘုရားသခင်ကဘာမှာထားရလဲနေတို့ဖိုးဖိုးလုံနေရဖို့အတွက်စိုက်ခင်းနေလောက်ကြနော်မြေပဲတွေစိုက်ကြအဲ့လိုဘုရားသခင်မမဟုတ်သင်တို့ဝင်စားလက်တော်ပြည်မှာသင်တို့ကောင်းစားဖို့အတွက်သင်တို့အသက်တာရှည်ဖို့အတွက်သူ့ရဲ့နှုတ်ကပတ်တော်ကိုသူ့ရဲ့ပညတ်တော်ကိုနေ့ညမပြတ်စင်ချင်းအောင်မေးရမယ်နင်တို့ရဲ့တ
တားစင်မြေဆက်ကိုလည်းအချိန်ရသည်ဖြစ်စေမရသည်ဖြစ်စေတွင်တင်ဆုံးမပေးရမယ်တဲ့ဘုရားသခင်ပြောတာကျွန်တော်တို့ကကောင်းကြီးတော့ရခြင်းတယ်ဘုရားသခင်နှုတ်ပတ်တော်တော့ကျွန်တော်တို့မဖတ်ခြင်းဘူးဘုရားသခင်ရဲ့နှုတ်ပတ်တော်ဟာဖတ်တဲ့လူတွေနော်တကယ်စိတ်နှလုံးအကျွမ်းမဲ့နဲ့နော်ခံယူတဲ့လူတွေအသက်တာမှာကောင်းကြီးမင်္ဂလာမြောက်များစွာဖြစ်စေတယ်ဆိုတာကိုကျွန်တော်တို့ကသိထားဖို့လိုပါတယ်ဒီနေ့တုတ်တန်ကြအခန်းကြီး၄အငယ်20မှာကျွန်တော်ဒီကျမ်းပိုက်ကိုဖတ်တာအရင်ခွန်အားရတယ်အကြောင်းမူကားထိုတရားစကားကိုတွေ့ရသောသူတို့သည်နံပါတ်1အသက်ရှင်ခြင်းတကိုယ်လုံးကျမ်းမာခြင်းအကြောင်းဖြစ်စေတယ်ဟာလေလုယာဒီတမန်ကျမ်းစာဖတ်တာဟာကျွန်တော်တို့အတွက်အကောင်းဆုံးသောဆေးဖြစ်တယ်ဆိုတာကိုယုံကြည်သူအရောက်စီတိုင်းသိထားဖို့လိုတယ်ယင်းကနေစပြီးမှနှုတ်ကပတ်တော်အနည်းဆုံးတရက်ကိုတပိုက်ပဲဖြစ်ဖြစ်နော်ဖယားသခင်နဲ့အချိန်ယူပြီးမိသားရဖွင့်ဖို့ကျွန်တော်တို့ဆုံးဖြတ်ချက်ချကြရအောင်ကျွန်တော်တို့ကတဘာပတိအချိန်ကြာရောက်တဲ့အချိန်ကြာမှဖတ်ဖို့မဟုတ်ဘူးနှုတ်ကပတ်တော်ဝင်ငှဖို့အတွက်ပဲဖတ်ဖို့မဟုတ်ဘူးကျမ်းစာဖတ်ခြင်းတည်ဖယားသခင်နဲ့စကားပြောခြင်းဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်သူတိုင်းအသက်တာမှာအင်မတန်မှတည်ရှိဖို့လိုအပ်တာဖြစ်တယ်နောက်ကျွန်တော်တို့အတွက်တောင်ဝေကတရားအတွက်ကြည့်ရမယ့်အရာကကလတိအသင်းတော်တွေကလတိအသင်းတော်ကနော်ရှင်ပေါလုကစိတ်အားရှိတာကျွန်တော်တို့သာဆိုရင်တော့မလွယ်ဘူးနင်တို့တွေအကုန်လုံးငရဲကြရင်ကြငါလုံးဝရှုံးပြီးတယ်ဆိုရင်မှတခြားဒေသကိုတွားရင်မှသူတို့ပြစ်ထားတော့မှာဒါပေမဲ့ရှင်ပေါလုကအရင်စိတ်ရှိတယ်နော်ရှင်ပေါလုကစိတ်တူတာမဟုတ်ဘူးအရင်စိတ်ရှိတာနင်တို့ကငါပြောတဲ့နော်တရားစကားဟာလူတွေစီကနေခံယူထားတဲ့အရာမဟုတ်ဘူးခရစ်တော်ဘုရားကိုယ်တိုင်စီကနေခံယူထားတဲ့ကယ်တင်ခြင်းတရားကိုငါနေတို့ကိုဝေငှနေတာအချိန်ဘလောက်မှမကြာသေးဘူးဘာဖြစ်လို့လွဲမှားတဲ့အယူကိုခံယူကြတာလဲဆိုမှရှင်ပေါလုကသူတို့ပြောခဲ့တာနော်ကလတိပြည်ကိုအခုလက်ရှိအချိန်နေကျွန်တော်ကိုယ်ကလမှာကြီးလိုက်ရင်အခုကမွတ်စလင်နိုင်ငံဖြစ်သွားပြီအဲကလတိကဘာဖြစ်လို့လဲသူတို့ကအမြဲတဲ့ယုံကြည်ခံယူချက်ကိုအတီးတကျမရှိဘဲနဲ့နော်ဟိုလူကလာပြောလိုက်ရင်လေသူတို့ကကျန်းစာနဲ့ဟုတ်လားမဟုတ်လားတေချာမစစ်ဘဲနဲ့တယောက်ကပြောရင်လေသူတို့နောက်ကိုလိုက်သွားတယ်နောက်တယောက်ပြောလဲနောက်တယောက်လိုက်ကိုလိုက်သွားတယ်အခုကလတိကဘာဖြစ်သွားလဲမွတ်စလင်နိုင်ငံဖြစ်သွားပြီဒီနေ့ကျွန်တော်တို့ယုံကြည်သူတွေအသက်တာလဲကျွန်တော်တို့ရဲ့သားစီမြစ်ဆက်အတွက်ကောကျွန်တော်တို့အသက်တာအတွက်ကောနော်ဒီဘုရားသခင်ရဲ့နှုတ်ကပတ်တရားဒီယုံကြည်သူတိုင်းအတွက်အရေးအကြီးဆုံးအဓိကအကျဆုံးအရာဖြစ်တယ်ဆိုတာကိုဘယ်တော့မှမမေ့ပဲနဲ့ကျွန်တော်တို့ဘုရားသခင်ကိုကိုယ်ကြတဲ့နေရာမှာဘုရားသခင်တရားကိုနာခံတဲ့နေရာမှာဒီနေ့ကျွန်တော်တို့ကြားနေရတဲ့နှုတ်ကပတ်တော်တွေဖတ်နေရတဲ့အရာခံယူချက်တွေကျမ်းစာနဲ့ကိုက်ညီမှုရှိသလားမရှိဘူးလားဆိုတဲ့အရာကိုကျွန်တော်တို့နေ့စဉ်နဲ့အများစစ်ဆေးဖို့လိုအပ်ပါတယ်ကျမ်းစာကိုလည်းဖတ်ဖို့လိုအပ်တယ်ဆိုတော့အကြောင်းကိုဒီနေ့ကျွန်တော်အနေငယ်မြခွန်အားပေးချင်တာဖြစ်ပါတယ်ဆိုတော့အထူးသဖြင့်နောက်ဆုံးအနေနဲ့ကျွန်တော်တို့အခုကြုံတွေ့နေရတဲ့ COVID-19 ကိစ္စနဲ့ကျွန်တော်တို့ရွာမှာနေတဲ့နော်ကျန်းသူကျန်းသားတွေအင်မတန်မှစိတ်ပူပန်တော့ကဖြစ်နေကြပါတယ်ကျွန်တော်တို့လည်းဒီမလေးရှားကနေပြီးတော့ဘာမှလုပ်ပေးနိုင်တာမရှိပါဘူးဒါပေမဲ့ကျွန်တော်တို့လုပ်ပေးနိုင်တာဒီဘုရားသခင်ထံမှာကျွန်တော်တို့ဆုတောင်းပေးတာပဲဖြစ်ပါတယ်ဆိုတော့အားမငယ်ကြပါနဲ့ရွှေလင်းယုံတကောင်ဟာနော်ပေပေါင်းမြောက်များစွာမှာပြန်တတ်နေတဲ့အချိန်မှာနော်လေမုံတိုက်နေဘလောက်ပဲတိုက်ခိုက်ဘလောက်ပဲပြင်းထန်အဲ့ဒီလေမုံတိုင်းကိုမကြည့်ပဲမမူးပဲနဲ့သူကလေမုံတိုင်းကိုစီးပြီးမှသူလိုရာခရီးကိုရောက်နိုင်တယ်လို့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကလည်းနော်လောကကြီးမှာအသက်ရှင်နေရတဲ့အချိန်မှာအခက်ခဲပြဿနာပေါင်းမြောက်မှဆိုကျွန်တော်တို့ကြုံတွေ့နေရမှာပဲနော်ထောင်တောင်းမကကျွန်တော်တို့ကြုံတွေ့နေရမှာပဲဒီ COVID-19 တခုတည်းမဟုတ်ဘူးအဲ့ဒီ COVID-19 ပြီးသွားလို့ရှိရင်ကျန်တဲ့အရာဘာလာအောင်မလဲဆိုတော့ကျွန်တော်မသိသေးဘူးဒါပေမဲ့ကျွန်တော်တို့အားကိုးရာကျွန်တော်မျှော်လင့်ရသည်ထာဝရဘုရားပဲဖြစ်ပါစေဆိုတော့ကျွန်တော်ကိုအားပေးခြင်းနဲ့နောက်တစ်ခုဟာညက်တကောင်က
तू नारों में तिकाई को दी तिकाई हा गाय दी को खाना अटवे खाना ही शी मला गा दी तिकाई बोमा नालाई चौदह मला सुरागो पेटोमा ये टकाऊंगा मशीन साबु तो ये बलाउटी खंका ले सुरा ले मशीन सीबु पापिलो ले तू आको रे अयादी तिकाई महो तू आको रहा तू ये अटाउं पंड सोमे फिदलो दिने चनो योंजी दोरे दी कोविड-19 जाओ नोमी तासु टाइमा नो सिए डोका अया वननेस या चोंटे यारे लुरी फिर मावे टाइम में नो बेगा ने ऑक्सीजन ने यामले बेगा ने सेवा ने यामले बतु या अकुंगी रो यामले सुरागो मम्योले ने लो चनो सुरु चिना मोबो अयेरो ची बारे टाइम में चनो रो अधिका आको आथा प्यो में अयाती अतशिने थावरा पिया चनो रो मती नाइन ने अपिंगा ने अया खत्तिंग को थपन पीने ने नो काउची पीने ने फयाद किंगो में आयों साइबिमा आको जाया आउं लो चनो दिगा ने पिरो अनिंगे को आपे चिना फिर बारे अया उसी टाइम प्यासी काउची पीवा से